Hi. ဒီကအစီမပါတဲ့ဟာပမုတ်တို့ကြက်ဥတို့ပေါ့အဲ့ဒါစားရတယ်ကြိုက်လက်ရှိ Sally Crush ရှိလား Sally Crush ကအများကြီးပဲတပတ်ဆိုပြပြပါဘာတိခက်ဒါကောင်မလေးပြောနေကြတာစကားအရန်တက်တယ်ဟုတ်လားစကားအရန်တက်လားတက်တာမဟုတ်သူတို့တင်ပေးရတာစင်ကေပါဒါဇေဘန်ခင်းနေရတယ်များနေပြီအခုလေးရောက်မထွက်သေးဘူးကျွန်တော်ကအမှန်ကရောစိုးတာလို့ချစ်လို့စိုးတာပါတခါကြတဲ့လေးလားကိုမလို့ချင်ဘူးချစ်ကန်ကန်လောက်တာအဲ့ဒါသူတို့ဘယ်လိုပြောမလဲကြည်ကြကြည်ရပါသေးလား